ယူကရိန်းစီကနေရုရှားကသိမ်းယူထားတဲ့ဇာပိုရီးရှားနျူကလ িয়ার စက်ရုံအတွက်ကုလသမဂ္ဂအနုမျိုးစောင့်ကြည့်ရေးအေဂျင်စီ IAEA ရဲ့မစ်ရှင်ဟာဒီကနေ့ထိတမိုင်းတစ်လျှောက်မှာအခက်အခဲဆုံးကိစ္စရဖြစ်နိုင်ကြောင်းယူကရိန်းနိုင်ငံရေးဝန်ကြီးဒီမီထရီကူလီဘာကဩဂတ်လ29ရက်တနင်္လာနေ့မှာတတိပေးလိုက်ပါတယ်ရုရှားဖက်ဒရေးရှင်းရဲ့တက်ကြွတဲ့တိုက်ခိုက်ရေးလှုပ်ရှားမှုတွေနဲ့ရုရှားရဲ့ကျူးကျော်မှုကိုတရားဝင်အောင်ပြောင်းကြကြိုးပမ်းနေတဲ့အတွက် IAEA မစ်ရှင်ဟာတမိုင်းမှာအခက်အခဲဆုံးဖြစ်ပါလိမ့်မယ်လို့ကိုလီဘာကစတော့ဟုံးသို့တွားရောက်လက်ပတ်စင်ပြောကြားခဲ့ပါတယ်။ IAEA အကြီးအကဲရာဖေးဂရော့ဆီကမိမိနဲ့အဖွဲ့ဟာမကြသေးမီသတင်းပတ်များအတွင်းကပြင်းထန်တာတိုက်ခိုက်ခံနေရတဲ့ဥရောပရဲ့အကြီးဆုံးနျူကလ িয়ার ဓာတ်အားဖြင့်စက်ရုံသို့ခီးထွက်နေပြီးဒီသတင်းပတ်နောက်ပိုင်းမှာရောက်ရှိမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဆွေဒင်ဝန်ကြီးချုပ်မက်ဒလီနာအန်ဒါဆန်နဲ့နိုင်ငံရေးဝန်ကြီးအန်လင်ဒီရိုနဲ့ပူးတွဲပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကူလီဘာကရုရှားဟာယူကရိန်းကိုသာမကတကမ္ဘာလုံးကိုနျူကလ িয়ার ကပ်ဘေးဆက်ရောက်နိုင်တဲ့အန္တရာယ်နဲ့ချင်းချောင်းနေကြောင်းပြောကြားခဲ့ပြီးရုရှားကိုစက်ရုံကနေစုတ်ခွာဖို့တောင်းဆိုခဲ့ပါတယ်။နျူကလ িয়ার ဘေးကင်ရေးပရိုတိုကောအားလုံးကိုချိုးဖောက်တဲ့ဖြစ်ရအတိုင်းမစ်ရှင်ကနေရှင်းရှင်းလင်းလင်းထုတ်ပြန်နိုင်ဖို့မျှော်လင့်ပါတယ်လို့၎င်းကဆက်ပြောပါတယ်။ရုရှားထွက်သွားမှဖြစ်မယ်IAEA ရောကမ္ဘာနိုင်ငံတွေအားလုံးရောရုရှားထွက်သွားဖို့ကိုမဖြစ်မနေလှုံ့ဆော်ဖို့လိုတယ်။ဒါဟာနျူကလ িয়ার ဘေးကင်းလုံခြုံရေးအတွက်တခုတည်းသောနည်းလမ်းပဲလို့ကူလီဘာကဆိုပါတယ်။